မနေ့ကတော့ကျွန်တော်တို့ဒါညနေ6နာရီကျော်တော့မှလေပြင်းကြတယ်နဲ့ပြက်တာပေါ့အကုန်ပြက်တာပေါ့ကျွန်တော်တို့ဒါမုံညင်းအန်ဒီမုံညင်းခဲမှာရှိတာအကုန်လုံးပေါ့ညကြီးနာတော့ပါပါတယ်ကျွန်တော်ပြက်သွားတာမုံညင်းမိုးကောင်းဟိုပင်ဖားကတ်ညကြီးနာအကုန်ပြက်တာပေါ့ဒီလိုပေါ့လေအဲ 66kV ရာကျွန်တော်တို့ဒီနဘာခွဲယုံနဲ့ပေါ့တူတာတိ kV နဘာခွဲယုံနဲ့မုံညင်းဒါခွဲယုံချားမှာပေါ့နော်ကျွန်တော်တို့မနေ့က6နာရီညနေ6နာရီကျော်ပေါ့20ရက်နေ့ညနေ6နာရီကျော်မှာဒါလေပြင်းကြတော့ကြောင့်မလို့နဘာခွဲယုံနဲ့မုံညင်းကိုကြောင့်မ line 4ဖြစ်တာပေါ့66kV line ဒီညနေတော့မိုးတော့နည်းနည်းချုပ်မယ်တဲ့တူတယ်အဲကျွန်တော်တို့ကမိုးချုပ်တဲ့အထိလောက်ရမှာပဲကျွန်တော်တို့ကလေဒီ9နိုင်10နိုင်ထိတွားမယ်တဲ့ကျွန်တော်လောပိုင်းတာအဲမီတာအကုန်ရရှိအောင်ပေါ့နော်ဒီနေ့ညမှာတော့ကျွန်တော်တို့ဒါမုံညင်းတစ်မြို့လုံးကိုဒါအဖြန့်ပြူးနိုင်အောင်ဆောင်တော့မှာဖြစ်ပါတယ်ဒီ66kV line ပြက်တဲ့ခါကျတော့ဒီကျွန်တော်တို့ကြောက်ပထိုးခွဲဥမှာရှိတဲ့ကြောက်ပထိုး line တောင်ကဖွဲ့နေမှာဒါညတွင်းချင်းတို့ဒီ66kV line ဒါအပြန်လည်းရရှိဖို့အတွက်တညလုံးလိုက်ရှာတာတို့လိုက်ရှာတော့မနေ့4နိုင်ခွဲလောက်မှာကျွန်တော်တို့ရတယ်အဲ4နိုင်ခွဲရတဲ့ခါကျတော့မုံညင်းခွဲယုံကိုပင်ခွဲယုံမိုးကောင်းခွဲယုံအဆင်းဆင်းအကုန်လုံးရအောင်ရတယ်ပေါ့နော်တော့မုံရင်နေနဲ့ကြတော့မြို့ပေါ်ကိုမီးပေးလို့အဆင်မပြေဘူး။ဒါကြောင့်အပျက်စီးတွေများတယ်နော်အပျက်စီးများတဲ့ခါကျတော့အဲချက်ချင်းပေးလို့မရဘူး။ဒါကြောင့်မို့ကျွန်တော်တို့မနေ့မှာအားချင်းအဲဖြစ်တဲ့လေပြင်းပုံတိုင်းကြပြီးတဲ့ညမှလည်းအနေကိအောင်လို့အကုန်ရှင်းလင်းတယ်။မနေ့ကျတော့လည်းကျွန်တော်တို့ဒါဝီရိယထားရင်မှဒါရှင်းဒီနေ့ပြုရင်းတော့လည်းဆောင်ရတော့ပါဗျာ။ကိုလက်ရှိကျွန်တော်တည်းယူနေတဲ့အချိန်ထိဆိုရင်ဒါကျွန်တော်တို့မုံညင်းတစ်ဖီတာပေါ့နော်11kV မုံညင်းတစ်ဖီတာမှာရှိတဲ့ထရန်စဖော်မာအလုံးရေဒါ10လုံးလောက်ကိုဒါဒါဖြန့်ဖြူးပေးနေပါပြီအဲတဖြည်းဖြည်းနဲ့ဒီထရန်စဖော်မာ10လုံးကြီးစင်မှာရှိတဲ့400ဗိုလ်ဒါအားလိုင်းတွေအန်ဒီယကင်းလို့ဆိုရင်10လုံးချင်းကျွန်တော်တို့ဒါအားဖြန့်ဖြူးမှာဖြစ်ပါတယ်အဲဒီ66kV line ကကျွန်တော်တို့ဒီအဲနဘာခွဲယူပေါ့နော်နဘာခွဲယူဆိုတာကျွန်တော်တို့ဒါလက်ရှိအဲတူတာဒီ kV line နဲ့ဒါစကိုင်းကအုံတော်ခွဲရောအုံတော်ရွှေဘိုးနဘာနေဒါသူတိုင်းကြီးလိုက်ကျွန်တော်ဆက်တွေ့ထားတာပေါ့နော်နဘာနေမှာအခုကျွန်တော်တို့အချင်းချင်းနဲ့ဗမော်ခွဲုံကြီးပေါ့နော်သူတိုင်းကြီးလည်းဆွဲထားတာတို့တော့ကျွန်တော်တို့ရှိကိုကြတော့မုံရင်ဒီမုံရင်ခရိုင်ကိုကြတော့ကျွန်တော်တို့နဘာခွဲုံကနေမှာသူတိုင်းကြီးကနေ66ကိုဟိုအားရှော့ချနေမှာပေါ့ဗျာဆက်တောင်းလုပ်တယ်ပြီးမှအဲကျွန်တော်တို့ဟိုဒီ66 kV line ကိုကျွန်တော်တို့ဒီညတီနာထီကိုပို့တယ်ပူပင်းရင်ချီခွေငယ်ရရားလဲစစ်နဲ့ကျွန်တော်တို့ဆင်ခရိုတွဲတိုင်းမှာပေါ့ပေါ့ပေါ့ဒါပြေးတယ်ပေါ့ကျွန်တော်ဒါဖြတ်ဖြူးလေးပေါ့ဒါဒါဟိုအဖြစ်နေတဲ့မြို့တွေဆိုရင်ဒါမိုးကောင်းတို့ဟိုပင်တို့ဖားကန်တို့ဆိုတာမနဲ့ခဲနဲ့ကျွန်တော်တို့မီတာရတယ်ဆိုတော့မိုးညင်းကြတော့အပျက်စီးများတော့ကြောင့်မို့လို့ကျွန်တော်တို့ဒါဟိုအမျိုးလုံးဒါအဖြတ်ဖြူးရဲ့ဒါလေးကနောက်ကျတာပေါ့နော်မတင်ညမှာတော့အဲအကုန်လုံးကတော့တော်တော်များများရအောင်ကျွန်တော်တို့ဒါတော့ဖြတ်မှာဖြစ်ပါတယ်။ဒါပြည့်စည်တယ်ကျွန်တော်တို့မုံရင်းမြို့ပေါ်မှာဆိုရင်ဒါတက်တိုင်ကွန်ကရစ်တိုင်မျိုးပေါ့နော်။ကွန်ကရစ်တိုင်လို့ဆိုရင်ကျွန်တော်တို့10မီတာပေါ့10မီတာကွန်ကရစ်တိုင်လို့ဆိုရင်ဒါ35တာ40နီးပါးလောက်ပြည့်စည်တယ်။နော်ဟိုပါပေါ့ဒီ9မီတာပေါ့400ဗိုလ်တိုင်းတိုင်လို့ဆိုရင်ကျွန်တော်တိုင်20လောက်ပြည့်စည်တယ်။အဲထရန်စဖော်မာဆိုရင်တော့ဒါထရန်စဖော်မာအဲရက်ကွက်ထဲမှာထိုင်တဲ့ထရန်စဖော်မာဖက်ယုံသေးသေးပေါ့နော်။အဲအောင်တီတွေကခရိုင်ရက်စခန်းနားမှာရှိတဲ့ထရန်စဖော်မာဆိုရင်ဒါပါပါတော့ complete ပြည်ကြပြည့်စည်သွားတယ်ဆက်မရှိတာဒါလေးကျွန်တော်ဆက်လုပ်ဖို့ရှိပါရလေအဲထွန်းစမအတွက်ကိုကျွန်တော်တို့အခုတိုင်နေထူနေပါပြီတွားထောင်တွားထူနေပါပြီအဲဒီညတွင်မှကျွန်တော်ဆင်ပါပါစီမတာပြင်ပါပါရတယ်